Okay, mingla ba shin. Help. Mingla ba khmyar. Okay, chuma prathama au so me chin na ga sia o le di Russia tamara Putin ne di Myanmar ye di ana tain tha de sit kaung saung boujou mu ji me aw hlain lo wa. Pikae September la 9 ye ni Russia ma jin ba de si bwae forum ma tu lo twei saung ma de. Di twei saung mu atwin ma ana tain tha de sit kaung saung di sit kaung si ye khaung saung wa Russia tamara Putin ha kaba bo ma de kae kaba khaung saung ji. Hala Dinimu Ejamu Rego Posan near Kaba Kausa and Yuzu Chimon Dora Mule Dreyadalo. And I think Harry Mima sit that way. I think it might be moved through a teacher named Murio, Dituso Mugani bro, through Jolon Nangeres, a Piomu, but not to pin a Russia, Tamarau, Dreya Kama, Akore, a Chidi, a Piomi Mule Dreyava. So, you know what, Siati, Russia, Tamara Budine, Halamima, and I'd sit Kausa no Dresson, Dituson, Sunday, which I see I mean at the letter in teacher Mari. Okay. အဲဒါတို့တွေးဆောင်တာကဘယ်လိုပြောမလဲတဘာဝကြပါတယ်တဘာဝကြတယ်ဆိုတာကဦးတင်နေနဲ့လဲအဲသူ့နိုင်ငံမှာလဲသူဟာဒီဂျေတာပဲဒီတဝူဆာမဲအုပ်ချုပ်တဲ့စနစ်ကိုသုံးနေတယ်နောက်ကဘာမှာလဲသူဒီကဘာကနေပြီးတော့အချင်းခံထားရတဲ့ခေါင်းဆောင်တယောက်လည်းဖြစ်နေပြီနိုင်ငံတကာဒီ UN Charter အာရှင်နဲ့အဲ့ဒီအနေထားမျိုးမှာသူခုမေအောင်နိုင်ကသူတကယ်ကမ္ဘာခေါင်းဆောင်ကြီးပါညီချင်းတို့တိဆောင်နေပါကြစဒါတွေကသူတို့ဘယ်လိုပြောမလဲအချင်းချင်းပြောလို့ရှိရင်အပေါင်းဆိုင်မှာတစ်ခုအချင်းချင်းသူတို့ဒီလိုပြောမလဲပြောလို့ရှိရင်တမယအချင်းချင်းပြောသလိုပေါ့အတရားတရားကအကောင်းဆုံးချီးမွမ်းတာတော့ဒါဒီပုံစံမျိုးဆင့်လောက်ပဲရှိတယ်လို့ကျွန်တော်တို့နိုင်ငံတကာအသုံးသတ်သူတွေပေါ့လေတေချာဂဂနာနာအော်ရောအပေါ
ဒီလိုမျိုးလောက်တာသိပြီးတော့အထူးဆန်းကြီးလည်းမဟုတ်ဘူးမြန်မာတက်မလို့တော့မှရှိနေတဲ့မိသားစုတွေဆက်သားတွေအနေနဲ့လည်းအားရကြလည်းမဟုတ်ဘူးသူတို့မြန်မာဒါအရှင်နောက်ဆုံးပြောလို့ရှိရင်အားကိုးစရာမရှိတော့လို့နောက်ဆုံးခုကမ္ဘာမှာအကျဉ်းခံစားရဆုံးနိုင်ငံကြီးတနေငံရဲ့အာနာရှင်ခေါင်းဆောင်ချက်ကိုသွားပြီးတော့ရှစ်ခုဦးမှော်ပြီးတော့တကယ်ကိုအလုပ်ကြီးတွေလုပ်နေပါတယ်လို့ပြောရတဲ့ပုံမျိုး
ောင်စီခေါင်းဆောင်နဲ့ရုရှားသမ္မတတွေ့ဆုံနေဆိုတော့ဒီအာဏာသိမ်းထားတဲ့စစ်ကောင်စီကဒီတွေ့ဆုံမှုအတွင်းမှာမြန်မာနိုင်ငံဘက်နဲ့ဒီစီးပွားရေးเนาะဒီပူးပေါင်းဆောင်ရွက်ဖို့ကိစ္စတွေလည်းသူအများကြီးပြောတော်တာရှိတယ်။ဆိုတော့သဘောတရားတော့ကြည့်ရမယ်ဆိုရင်သူတို့ဟာရုရှားကိုစီးပွားရေးထက်တာလွန်နဲ့စီးပွားရေးထက်ပို့ပြီးတော့ဒီရှေ့ကိုရောက်မဲ့ပို့ပြီးတော့ရှိမဲ့ပေါ့နော်ဆက်ဆံမှုမျိုးကိုသူအနေနဲ့လိုချင်ပုံလဲရတယ်ဒါကိုရဖို့အတွက်လည်းစူးစမ်းနေရရှိတယ်။ဆိုတော့သူတို့မျှော်လင့်တယ်လို့ရုရှားနိုင်ငံဘက်ကမြန်မာကိုဟာလာမြန်မာစစ်တီစစ်တပ်ကိုစစ်ခေါင်းဆောင်တွေကိုစီးပွားရေးထက်ပိုတဲ့စီးပွားရေးထက်တာလွန်တဲ့ဆက်ဆံရေးမျိုးရှိလာနိုင်မလားဆရာဘယ်လိုသုံးသပ်ပါလဲရှင့်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမေးခွန်းကိုကျွန်တော်မျှော်လင့်တဲ့ပုံစံဖြစ်ကောင်းမဖြစ်နိုင်ဘူးမဖြစ်ခင်မှာသူတို့ဘာမျှော်လင့်တယ်လဲဆိုတော့ကျွန်တော်တို့အရင်ဆုံးစဉ်းစားကြည့်ရင်မကောင်းဘူးလားအဲ့တော့အဲ့လိုမျိုးစဉ်းစားမယ်ဆိုတော့သူတို့ဆိုတာကခုနစကားစာနဲ့နွေးအောင်လိုက်ဘာမျှော်လင့်တယ်လဲမြန်မာနိုင်ငံမှာရှိတဲ့နိုင်ငံသားအလုံးရဲ့နောက်မြန်မာနိုင်ငံမှာရှိတဲ့ NCA ဆိုပြီးတော့ငြိမ်းချမ်းရေးကိုရအောင်ရနိုင်တယ်ဆိုတော့စဉ်းစားနေတဲ့အဖွဲ့တွေရဲ့နောက်တချို့ EAO တွေပေါ့ဗျာချို EAO ကောင်းဆောင်တွေငြိမ်းချမ်းရေးကိုရနိုင်တယ်ဆိုတော့ဥစ္စာမျိုးလင်းကြီးမလေးအဲ့မှာမင်းအောင်လည်းမျှော်လင့်ရေးကရှင်းတယ်သူတို့ရဲ့ဒီမြန်မာတပ်မတော်ဟာနိုင်ငံတော်ရဲ့ဥပဒေရဲ့အောက်ကနေအထက်ကနေပြီးတော့နိုင်ငံတော်ကိုအောက်မှာထားပြီးတော့လွှမ်းမိုးဖို့ရအတွက်ပြင်ဆင်ထားတဲ့ဘယ်လိုပြောမလဲ game plan ပေါ့ဒီကစားကွင်းကသူတို့ဘယ်လိုနည်းနဲ့ဘယ်ဖြစ်ဖြစ်ရအောင်လုပ်မယ်ရအောင်လုပ်ချင်တယ်ဆိုတဲ့ဆန္ဒကိုပြောထားခြင်းဖြစ်တယ်အဲ့တော့ဆိုလိုချင်တာကတက်မတော်ဘယ်အဖွဲ့အစည်းဥမာတမိုင်းမှာလေးစားခဲ့တဲ့အဖွဲ့မဟုတ်ဘူးနိုင်ငံရေးရလေးစားလဲဆိုတော့ဆိုလိုချင်တာတိုင်းပြည်ရဲ့ဒီဖြစ်နေတဲ့စစ်ကြီးငြိမ်းချမ်းဖို့ရအတွက်ငြိမ်းချမ်းရေးကိုတကယ်တမ်းပြည်သူပြည်သားတွေနဲ့နောင်လာနောင်သားတွေအတွက်ထားခဲ့ခြင်းနဲ့စိတ်ဓာတ်ဘာမှမရှိဘူးမရှိတဲ့ဥစ္စာကအခုဒီပူတင်ကိုသွားပြီးတော့အကူအညီတောင်းတဲ့ကိစ္စကရှင်းတယ်အဲ့တော့သူတို့မျှော်လင့်ထားတာဘာလဲဆိုလို့ရှိရင်ပူတင်စင်သွားတာကနံပါတ်1အဒီဇယ်စီရဖို့အရေးကြီးတယ်ဟီနိုကားတွေကိုသူတို့ဒီစစ်သားတွေအဲ point A နဲ့ point B ကိုရွေ့တဲ့အခါမှာဟိုမျိုးကနေဒီမျိုးသွားတဲ့အခါမှာဒီဇယ်တွေသုံးတာဖြစ်တာများလိမ့်မယ်ဒါဆိုသူတို့စစ် truck ကားတွေအခုကျွန်တော်တို့စကိုင်းဘက်မကွေးဘက်ကရင်အကုန်လုံးပစ္စည်းတွေ logistics ဆိုင်ရာပို့ဆောင်နေတဲ့ကားတွေအကုန်လုံးကစီလိုလိမ့်မယ်အဲ့ဒီစီကအရေးကြီးခုဒီသူတို့ပြည်သူလူထုကိုတပ်ဖြတ်နေတဲ့စစ်ပွဲပေါ့လေပြင်ကိုနိုင်ငံရဲ့ကိုပြည်သူလူထုကိုတိုက်ခိုက်နေတဲ့စစ်ပွဲအောင်မြင်ရေးကအဲ့ဒါအရေးကြီးတယ်ဆိုတဲ့သဘောရှိတယ်
ဆိုတော့ဒီစစ်ကောင်းဆောင်ပြောတဲ့အထက်မှာဒီဂျီနန်ကိစ္စပေါ့เนาะဒီလောင်စာဆီကိစ္စပေါ့ဆိုတော့မြန်မာနိုင်ငံမှာလားဆရာဘယ်သိပို့ဆောင်ရေးဈေးတွေနဲ့ပို့ပြီးတော့ဒါတတဘုံနေနေတတဘုံမြားလာနိုင်နေဆိုတော့အမြင်နဲ့သုံးသက်ချက်တွေလည်းရှိပါတယ်ဆရာရောဘယ်လိုသုံးသက်ပါလဲရှင်ဟုတ်ကဲ့
နိုင်ငံတော်ရဲ့စီးပွားရေးရန်ရာကြီးတစ်ခုလုံးလက်ပတ်ဖို့အတွက်လည်းမလုံတော့ဘူးအဲ့တော့ဒါစကားရတော့သူကတိုက်ရိုက်ကြွမယ်ငါတို့မှာရှိတယ်ငါတို့နောက်ကဒီဟာတွေပေးမယ်ဒီလိုတွေအဲဆက်သွယ်လို့ရတဲ့ company တွေရှိတယ်ဆိုတဲ့သဘောလောက်ကိုသူဒါစကားပြောထားတယ်လို့ကျွန်တော်နားလည်ရမှာဖြစ်ပါတယ်တကယ်တမ်းလက်တွေ့ data အချက်အလက်နဲ့ CYA မူဝါဒနဲ့ CYA ဒီ theory နဲ့ကြည့်မယ်ဆိုလို့ရှိရင်ဒီဥစ္စာကရှင်းပြောလို့ရှိရင်ကုန်းစင်ဘိန်းသူတို့ကိုသူတို့ဘိန်းတက်နေတဲ့ပုံမျိုးသူတို့ကိုကြောက်ထဲခုံချပေးရအတွက်လုပ်နေတဲ့ပုံစံမျိုးလို့ကျွန်တော်တို့ဟိုသုံးသပ်ကြည့်လို့ရပါတယ်အချက်ဒါအချက်လက်ရှိတဲ့အချက်လက်ပိုင်းကကျွန်တော်ကြည့်ပြီးတော့ပြောခြင်းဖြစ်တယ်အဲ့တော့သူတို့တက်ကမကောင်းပါဘူးသူတို့တက်မကောင်းတာလည်းဒါတိုက်မိတွေ့လည်းမကောင်းတာနဲ့အတူတူပါပဲသူတို့လုပ်နေတဲ့ဥစ္စာကဟုတ်ကဲ့ဆိုတော့အခုဒီရုရှားသမ္မတပူတင်နဲ့ဒီအာဏာသိမ်းထားတဲ့စစ်ကောင်စီရဲ့ခေါင်းဆောင်တို့တွေ့ဆုံဆွေးနွေးမှုပြီးရုရှားရှိလာမဲ့ရှေ့မှာရှိလာမဲ့ရုရှားနဲ့ဒီစစ်ကောင်စီတို့ရဲ့ဆက်ဆံရေးတွေဟာအာရှဒေသအတွင်းကိုဘလို့ရိုက်ခတ်လာနိုင်ပါသလဲအထူးသဖြင့်တော့မြန်မာအရေးပေါ့ဒီမိုကရေစီလမ်းကြောင်းပေါ့ပြန်ရောက်ဖို့အတွက်စဉ်းစားနေကြတဲ့ပံ့ပိုးနေတဲ့နိုင်ငံတွေအနေနဲ့အပြောင်းအလဲတွေရှိလာနိုင်မယ်လို့ရောဆရာထင်ပါလားရှင့်ဟုတ်ကဲ့အဲ့ဒါအရန်စိတ်ဝင်စားဖို့ကောင်းတယ်မိကွန်ကျွန်တော်တို့ဒီနိုင်ငံတော်အချင်းချင်းဆက်ဆံတဲ့ဆက်ဆံရေးရယ်နောက်ပြီးလို့ရှိရင် globalization မှာဖြစ်နေတဲ့စီးပွားရေးရဲ့ရေစီးကြောင်းရဲ့နှစ်ခုကကြည့်မယ်ဆိုလို့ရှိရင်ပေါ့ဗျာဆွေးနွေးဖို့လိုတာကနိုင်ငံတော်အချင်းချင်းဆက်ဆံတဲ့ဆက်ဆံရေးမှာဥပမာအိန္ဒိယရဲ့ policy ဘယ်လိုဖြစ်လာနိုင်လဲတရုတ်ရဲ့ policy ဘယ်လိုဖြစ်လာနိုင်လဲအရှေ့တောင်အရှေ့နိုင်ငံတွေရဲ့ policy ဘယ်လိုဖြစ်လာနိုင်လဲဆိုတာစဉ်းစားစရာရှိဖြစ်တယ်အဲ့တော့အိန္ဒိယအနေနဲ့ကျွန်တော်အထင်ကဆက်လက်ပြီးတော့အခုပုံစံတိုင်းဆက်သွားဖို့ရအများတယ်ဒီစစ်အာဏာရှင်ကိုပို့ပြီးတော့အားပေးပြီးတော့သွားမယ်ဆိုလို့ရှိရင်ရုရှားနဲ့ချိတ်တဲ့ line ကဒီသူ့ရဲ့ formula ရပါလေဒီစစ်ကောင်စီရဲ့စဉ်းစားထားတဲ့ formula ရဆိုလို့ရှိရင်သူတို့ပြတာလိုက်မယ်လို့သူတို့ထင်ထားတဲ့ပုံစံရှိတယ်အိန္ဒိယနေပြီးတော့ဒီစစ်ကောင်စီဘက်ကနေပြီးဆက်လက်ပြီးတော့ဒီပုံစံတိုင်းဆက်လက်သွားမယ်ဆိုလို့ရှိရင်ဘာကြောင့်လဲဆိုရင်ကျွန်တော်လက်နဲ့အဲရောင်းဝယ်ရေးလုပ်ငန်းတွေကအဲ့ဒီကနေဝင်လိမ့်မယ်ပုံစံကဒီအရှေ့တောင်အဲဒီအရှေ့လက်ပိုင်းအိန္ဒိယနေတဲ့ဆင်မြန်မာကိုခုံထားနေရှိလိမ့်မယ်အဲ့အတွက်ဒါအိန္ဒိယစီးပွားရေးသမားတွေအိန္ဒိယနေပြီးတော့ဒီနိုင်ငံတော်ဆိုရရဲ့သူတို့ရဲ့မူဝါဒလည်းရှင်းပြောလို့ရှိရင်ဟိန္ဒူလူမျိုးကြီးဝါဒပုံစံမျိုးဟိန္ဒူဘာသာလူမျိုးကြီးဝါဒကိုသုံးထားတဲ့ဥစ္စာဆိုတော့ဒါသူတို့အနေနဲ့နည်းနည်းလေးလမ်းရှိတယ်လို့မြင်လိမ့်မယ်ဒါနိုင်ငံတော်ချင်းချင်းအရှေ့တောင်အာရှနဲ့ကြည့်မယ်ဆိုလို့ရှိရင်ဗီယက်နမ်နဲ့ရုရှားရဲ့ဆက်ဆံရေးကတော်တော်လေးနဲ့နဲ့ရှိုင်ရှိုင်ရှိခဲ့တယ်မြန်မာထင်းနဲ့ရုရှားနဲ့ဆက်ဆံရေးတဲ့ပို့ပြီးတော့နဲ့ရှိုင်ခဲ့တဲ့သမိုင်းတွေရှိတယ်ရှိတယ်ဆိုတော့ကျွန်တော်ထင်တယ်ဗီယက်နမ်ရဲ့စီးပွားရေးလုပ်ငန်းတွေကရောကျွန်တော်မြန်မာနိုင်ငံမှာဘယ်လောက်ထိအကျိုးဝင်ပြီးတော့ဝင်ထားတယ်လဲဆိုတော့ကျွန်တော်တို့ Justice for Myanmar report တွေရှိတယ်ဟလာခုန Mind တောင်မှာဒါဗီယက်နမ်နဲ့ဆက်ပြီးတော့လုပ်ထားတယ်ဆိုတော့ကျွန်တော်ထင်ကရုရှားရဲ့ဗီယက်နမ်ရဲ့မြန်မာရဲ့လာအိုစ်ရဲ့ကတပိုင်းဖြစ်လာလိမ့်မယ်။ရှောက်တီဒေရှာရဲ့ဒီအရှေ့တောင်အာရှနိုင်ငံတွေရဲ့နိုင်ငံကြီးခင်းချင်းတယ်မှာအဲ့ဒီကြားထဲမှာအင်ဒိုနီးရှားစစ်တပ်နဲ့ရုရှားစစ်တပ်နဲ့တမိုင်းအရခြိနှောင်ခဲ့တဲ့သူတို့ရဲ့အထောက်အကူပြန်ချီကြည့်မယ်ဆိုရင်တော့စစ်ရေးအရကအင်ဒိုနီးရှားစစ်တပ်အနေနဲ့ရုရှားရဲ့အရှေ့တောင်အာရှမှာပါဝင်မှုကိုလိုချင်တဲ့ပုံစံရှိတယ်။အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ခုနအင်ဒိုပစိဖစ် security arrangement ကိုဒီဟိုမြေပုံကိုကြည့်မယ်ဆိုလို့ရှိရင်ပါဝင်ကြည့်မယ်ဆိုလို့ရှိရင်အဲတရုတ်ရှိမယ် US ရှိမယ်သူတို့နှစ်ခုကတော့ထိတ်တန်းချိန်နေပြီချိန်နေတဲ့အချိန်မှာအကယ်၍ neutral သွားခြင်းနဲ့ဟိုတုန်းကလူကြောင့်ဥနုလက်ထက်တုန်းကဘက်မလိုက်မူဝါဒကိုသွားခြင်းနဲ့ဆိုလို့ရှိရင်လမ်းဘယ်ကိုသွားမှာစဲရုရှားလမ်းပဲသူတို့ထွက်ရပါဘူးအဲ့တော့ရုရှားအနေနဲ့ဘက်မလိုက် form ကိုဘောင်ကိုအဲဘယ်လိုပြောမလဲအဲသူတို့เนี่ยစဉ်းစားကောင်းစဉ်းစားသို့မဟုတ်တတိယလမ်းပေါ့ဗျာဘက်မလိုက်ထားပါတော့ဘက်မလိုက်ဆိုရယ်စကောင်တော့သိပြီးတော့အသုံးကျမယ်မထင်ဘူးအသုံးဝင်လိမ့်မယ်သူတတိယလမ်းလို့ပြောမှာပေါ့တတိယလမ်းဆိုလို့ရှိရင်ရုရှားကိုအားကိုးရမယ်အဲ့တော့အားကိုးဖို့ရအတွက်ကမြန်မာဒီစစ်ကောင်းဆောင်နေနေကအဲကျွန်တော်ပြီးခဲ့တဲ့နိုဝင်ဘာအောက်တိုဘာ2021လောက်ထဲမှာရုရှားရဲ့ဒီဟိုဒီမြေအုပ်ကျမောလာသွားတာရှိတယ်လို့ကျွန်တော်ကြားတယ်။နောက်ဂျန်နဲ့တင်မောကြီးလာသွားလို့ကြားတယ်။အဲ့တော့ဒါရေတပ်အနေနဲ့သူတို့အနေနဲ့ဆက်လက်ပြီးတော့လုပ်ဖို့ရအတွက်အင်ဒိုပစိဖစ်လေ့ကျင့်ခန်းအပြီးမှာဝင်သွားတယ်ပြောတယ်။အဲ့တော့အဲ့ဒီဟာတွေကိုကျွန်တော်ချိန်ကြည့်မယ်ဆိုလို့ရှိရင်အရှေ့တောင်အာရှနေတက်တရလန်ရှာနေတဲ့ပုံစံရှိတယ်။ဘာလို့အရှေ့တောင်အာရှရဲ့သမိုင်းကိုပြန်ကြည့်လို့ရှိရင်နိုင်ငံတွေကအချင်းချင်းမညီကြဘူး။မညီတဲ့အခါကျတော့အဲ့အဲ့ထဲမှာအသာတဲ့လူကသူကတက်တဲ့လမ်းကိုဖောက်လို့ရှိအဲဟိုတုန်းကလည်းဘန်ဒုံးညီလာကန်ဆိုတော့ဒါဥနရိုလက်ထက်တုန်းကလည်းဒါအင်ဒိုနီးရှားကဖောက်ခဲ့တာကိုအခုအင်ဒိုနီးရှားကနေပြီးတော့ဥဆောင်ပြီးတော့ဖောက်နေခြင်းတဲ့ပုံစံရှိတယ်ဒါပေမဲ့မလေးရှားကဖောက်နေတဲ့လမ်းကအမေရိကန်ဘက်ကိုသွားခြင်းတဲ့လမ်းမင်းပွင့်လင်းတဲ့နိုင်ငံတွေဘက်ကိုသွားခြင်းတဲ့လမ်းအဲ့တော့အဲ့ဒီရဲ့ရိုက်ခတ်မှုကဘယ်လိုလာမလဲဆိုတာကအရှေ့တောင်အာရှမှာပွဲကောင်းကောင်းကြည့်လို့ဟိုပေါ့လေပြောလို့ရှိရင်တော့ဘောလုံးစကားလို့ဘောလုံးပွဲလို့ကြည့်ရင်တော့အဲအင်ဒိုနီးရှားနဲ့ဒီမလေးရှားနဲ့စင်ကာပူနဲ့အဲထိုးတဲ့ပွဲမှာထိုင်းရဲ့အထိုင်းကကြားရဲဝင်လိမ့်မယ်အဲဖိလစ်ပိုင်ကကြားရဲဝင်မယ်
Laos နဲ့ Vietnam, Cambodia တို့တက်ကိုသွားမယ်။ Laos နဲ့ Vietnam က Russia ကိုသွားဖို့များတယ်။အဲ့တော့တော်တော်လေးဆိုတာစိတ်ဝင်စားပဲဇာအခင်းချင်းရှိတယ်။အဲ့ဒီအခင်းချင်းကိုမြန်မာရေးနဲ့သူတို့ဘယ်လိုဆုံးဖြတ်မလဲဆိုတာတော့အခုကျွန်တော်တို့ November မှာမလေးရှားကလည်းသူတို့ဟိုက mounting ထားတယ်။ mounting ထားတာပါလဲဆိုလို့ရှိရင်မြန်မာနဲ့ပတ်သက်တဲ့ဥစ္စာကို၅ချက်ကိုရအောင်သူတို့ထုတ်ခဲ့တဲ့၅ချက်ကိုရအောင် implement လုပ်ရင်လုပ်မလုပ်လို့ရှိရင်အဲ့၅ချက်ဖြတ်ပြီးတော့ landing ကိုဖောက်ဖို့ရအတွက်မလေးရှားတာဆူနေတယ်။အဲ့တော့ကြည့်ရတဲ့ပွဲကတော့နည်းနည်းလေးတော်တော်လေးစိတ်ဝင်စားစရာကောင်းတယ်လို့ကျွန်တော်မြင်တယ်။ဒါကနိုင်ငံတော်အချင်းချင်းဆက်ဆံတဲ့နိုင်ငံကြီးပေါ့။အဲ့တော့ globalization ဒီ trade နဲ့ကြည့်မယ်ဆိုလို့ရှိရင်ခုနရွှေဈေးဒေါ်လာဈေးနဲ့ကျွန်တော်တို့ကြည့်မကြည့်လို့မရဘူး။ဘာလို့လဲဆိုတော့ဒီတရုတ်ရဲ့စီးပွားရေးကကမ္ဘာမှာဒုတိယအကြီးဆုံးစီးပွားရေးဖြစ်တဲ့စီးပွားရေးကဏ္ဍဖြစ်တယ်။ဖြစ်တဲ့အခါကျတော့အဲ့ဒုတိယအကြီးဆုံးစီးပွားရေးရဲ့ဒီအဆောက်အဦကြီးကဘလို့ရိုင်းလာမလဲဆိုတဲ့ဥစ္စာ Ukraine စစ်ပွဲနဲ့လည်းပတ်သက်တယ်ထိုင်ဝမ်ကိစ္စနဲ့လည်းပတ်သက်တယ်အခုမြန်မာကိစ္စနဲ့လည်းပတ်သက်တယ်အဲ့တော့တရုတ်အနေနဲ့ကအလုပ်တော်တော်များများရှုပ်နေတဲ့ပုံစံရှိတယ်ဆိုတော့ရုရှားနဲ့ကိစ္စကိုသူတို့ဘယ်လိုချိန်ရမလဲထိုင်ဝမ်နဲ့ကိစ္စကိုဘယ်လိုချိန်ရမလဲမြန်မာနဲ့ကိစ္စကိုဘယ်လိုချိန်ရမလဲဆိုတော့တရုတ်အနေနဲ့တော်တော်လေးဒါ geopolitics ရတော်တော်စဉ်းစားနေရတဲ့ပုံစံရှိတယ်အဲ့ဒီမှာအခုဒီစီးပွားရေးစစ်ပွဲရကြည့်မယ်ဆိုရင်တရုတ်ရှုံးဖို့များတယ်ဘာကြောင့်လဲဆိုလို့ရှိရင်ဈေးကွက်စီးပွားရေးစနစ်ကဒေါ်လာကိုမဲပေးထားတယ်ဒေါ်လာအခုဈေးတက်နေတာကနိုင်ငံတိုင်းကစီးပွားရေးသမားတိုင်းကကုမ္ပဏီတိုင်းကဒေါ်လာကိုပဲအားကိုးပြီးတော့လုပ်တဲ့အတွက်တရုတ်ယွမ်ကသိပြီးတော့မတက်ဘူးမတက်တဲ့အပြင်နောက်တစ်ခုက made in america စက်ရုံတွေအမေရိကမှာပို့ပြီးတော့များလာပြီးတော့ made in america product နဲ့ made in europe product တွေပို့ပြီးတော့တင်းမာလာတယ်များလာတယ်ကမ္ဘာမှာများလာတဲ့အတွက်တရုတ်ကိုသူတို့စစ်ပွဲဆင်မှုရအတွက်ကိုလိုရာကုန်စည်စစ်ပွဲဆင်မှုရအတွက်အဆင်သင့်ပြင်နေတယ်ဆိုလိုတာတရုတ်ကငကောကသူ WTO the World Trade Organization ကိုပွင့်လင်းတဲ့နိုင်ငံဖြစ်နေကျွန်တော်တို့ join လုပ်ပါတယ်ပေါ့အဖွဲ့ဝင်ဖြစ်အောင်လုပ်ပါတယ်ဆိုပြီးတော့ဝင်လာပြီးတော့သူတို့ကပိတ်တဲ့လမ်းကိုခုပြန်သွားတဲ့ဥစ္စာကိုဘာကြောင့်ပိတ်တဲ့လမ်းကိုကြောင့်ပြောလို့ဆိုခုတရုတ် company မှာ buy ဟိုတို့ဒီ Jack Ma ရဲ့ company တို့ Nio ဆိုတဲ့ electric car company တို့ဂျန်တဲ့ company တွေရဲ့စီးပွားရေး policy တွေသူတို့ရဲ့ report တွေကိုကျွန်တော်တို့ဖတ်ကြည့်တဲ့အခါကျတော့တရုတ်နိုင်ငံမှာဈေးကုန်ချင်းခံနေရတယ်ဈေးကုန်တော့ဘယ်လိုဈေးကုန်လဲဆို CCP ဒီတရုတ် Communist Party ကချိန်ချုပ်ဈေးကုန်ချင်းခံနေရတဲ့အတွက်သူတို့လည်းမသက်သာဖြစ်နေအဲ့တော့တရုတ်ရဲ့ policy ကရှေ့တိုးလို့မရဘူးအဲ့ပုံစံမျိုးနဲ့သွားလို့အဲ့တော့မရလို့ရှိရင်တို့ပွင့်လင်းတဲ့အတွက်သွားမယ်ဆိုလို့ရှိရင်တရုတ်နိုင်ငံရဲ့ပြည်သူတွေအနေနဲ့ခု Milk Tea Alliance ဆိုပြီးတော့ဟောင်ကောင်ကနေပေါ်လာတဲ့ဟိုဘက်နဲ့သင်းမောနဲ့လှေနဲ့ဟိုဘက်နဲ့ဘောင်အကျန်းနဲ့တို့ဟိုဒီမိုကရေစီယာရေးကိုလုပ်ရအောင်အဲ့တော့တရုတ်နိုင်ငံအနေနဲ့လည်း1989ခုနှစ် Tiananmen Square Line ကိုသွားဖို့ရများတယ်ဆိုတာကိုကျွန်တော်အနေနဲ့လာမယ့်9နှစ်တော်တွင်းမှာဒီပုံစံတိုင်း CCP ကဒီတိုင်းသွားမယ်ဆိုရင်လာမယ့်9နှစ်တော်တွင်းမှာ Tiananmen Square လို့ movement တစ်ခုဖြစ်လာနိုင်ဖို့များတယ်အဲ့တော့မြန်မာအရေးနဲ့ကြည့်မယ်ဆိုရှင်မြန်မာနိုင်ငံရဲ့စစ်ကောင်စီရဲ့မိတ်ဆွေတွေရဲ့ဒုက္ခကရှေ့ကိုကျွန်တော်တို့လက်ညှိုးထုတ်ပြီးတော့ point လို့ပြရလို့ရတဲ့အနေအထားမျိုးရှိတယ်။အဲ့တော့စစ်ကောင်စီရဲ့ဆက်လက်အသက်ရှင်တန်ရေးကမလွယ်ဘူးဆိုတဲ့ဘောင်းကိုကျွန်တော်တွေးရတယ်။အားလုံးကိုခြုံပြီးတော့သုံးသပ်လို့ကြည့်တယ်။နင်းနေတော့စကားရှိသွားတယ်။ပြောရတယ်။ Okay ပြည့်စုံပါတယ်ဆရာ။နောက်တစ်ခုကျွန်မသိချင်တာကအခုလိုမျိုးပေါ့ဆရာခုသုံးသပ်ပြသွားတဲ့အထက်မှာ American ရဲ့ငွေကြေးဈေးကွက်ဒေါ်လာဈေးကွက်ခိုင်မာလာတယ်။ငွေကြေးတန်ဖိုးပို့ပြီးတော့လူတွေကအားထားလာတယ်ဒါကြောင့် American dollar ရဲ့ငွေကြေးစုကပို့ပြီးတော့ခိုင်မာလာတဲ့သဘောရှိတယ်ငွေမြင့်သွားတယ်ပေါ့လေဒါပေမဲ့ဒီ Russia သမ္မတပူတင်နဲ့တွေ့တဲ့အခါမှာဒီအာဏာသိမ်းစစ်ကောင်စီခေါင်းဆောင်ပြောတာကတော့ဒါဟာလဝဲကြီးအုပ်မှုသာဖြစ်တယ်ပေါ့နော် American dollar ဒါကြောင့်မို့သူက Russia နဲ့ကုန်သွယ်မှုတွေမှာ Russia ငွေကြေးကိုသာအသုံးပြုမယ်ဆိုပြီးတော့ဒါမျိုးတွေလည်းပြောသွားတာရှိပါတယ်ဆရာဆိုတော့စီးပွားရေးဒီကဏ္ဍတွေမှာကုန်သွယ်မှုကဏ္ဍတွေမှာခုပြောသလိုမျိုးရူဘီနဲ့ငွေကြေးချိန်မယ်သူရုရှားငွေနဲ့ချိန်မယ်ဆိုရင်မြန်မာနိုင်ငံဟာဘလောက်အထိပို့ပြီးတော့ဒီငွေကြေးမခိုင်မာမှုဘလောက်အထိပို့ဆိုးလာနိုင်မလဲဆရာဘယ်လိုမြင်ပါလဲရှင့်9000လောက်အထိတက်သွားနိုင်တယ်ဆိုတဲ့ဥစ္စာဒါ Facebook တွေမှာလည်းရေးနေကြတယ်ဟိုအထက်မှာ exchange booth တွေမှာဟိုပြုနေတဲ့ရန်ကုန်မှာလုပ်နေကြတဲ့လူတွေလည်းမှန်ထားတယ်ဆိုတော့အဲ့လောက်အထိသွားနိုင်ပါတယ်နောက်တစ်ခုကမြန်မာနိုင်ငံမှာသူတို့အသက်ဆက်လက်ရှင်သန်နေရေးအတွက်ဆိုလို့ရှိရင်မောင်ခိုဈေးနဲ့ printing လုပ်ဖို့ရပဲကျွန်တော်တို့လမ်းကိုပဲရှိတော့တယ်သူတို့ဒီစက်ကူကိုကျွန်တော်တို့ဒီအာရှအရှေ့လယ်ပိုင်းကဝင်လာတဲ့လေယာဉ်တွေဟိုပြီးခဲ့တဲ့ဇူလိုင်လောက်ကဝင်နေတဲ့လေယာဉ်တွေကဒီဂျာမန်ကနေပြီးတော့မြန်မာငွေထုတ်ရိုက်ထုတ်ဖို့ရအတွက်စက်ကူတွေမရောတော့ဘူးမပေးတော့ဘူးအဲဤပညာတွေမပေးတော့ဘူးဆိုလို့သူတို့အကူရတဲ့ပုံစံရှိတယ်ဆိုတော့ကြည့်ရတာကသူတို့အဲ့ဒီငွေစက်ကူ printing လုပ်ဖို့က line ကလွယ်လို့ကျန်တဲ့ဥစ္စာကမရှိသလောက်လမ်းကပါသွားပြီ။ပါသွားလို့ရှိရင်မြန်မာနိုင်ငံမှာအဲရှိတဲ့စီးပွားရေးတစ်ခုလုံးစီးပွားရေးဆိုတာခုနကငွေဆက်ကူကိုမိခိုတဲ့စီးပွားရေးပေါ့။ကျွန်တော်တို့ဒီတောလူတောင်သားမြေပေါ်ကနေစိုက်စားတဲ့အဲဟိုကစီးပွားရေးကိုကျွန်တော်ဆိုလိုတာမဟုတ်ဘူး။ AD အင်းတွင်စီးပွားရေးသေးသေးလေးကိုမဆိုလို့
ไอ้รอไอ้กิสากาตลอดกูจันรู้แค่ดูอะไรไหมไอ้รอคอมพิวเตอร์ซีเซนเนี่ยกงเซจีเลยไหมจีเลจีนี่บ่ดีแท้เซจีโอเมลุจันรู้รอมันจีลุยอะไรคุณรู้ดูยังมัวร์อะไรเราไม่รู้ภาษาลีเนี่ยรูบิโอตัวเมื่อวานเนี่ยสุดเราสาวตุนี่เนี่ยจิมเบอร์จะบ้าจังพิโอเซียลูเลยสุดเราเซ็งจ้าเสียก่อนแต่เมื่อเรียมาตุนี่เนี่ยเทนชินท่าเมื่อตุนี่เราเชิญตองมาตลอดกูเนี่ยเนี่ยกางดงมาลุดีว่ามาเป็นเจ้าพี่เจ้าดีจ้าเนี่ย ดีด้วยเราดีด้วยว่าเดี๋ยวเราเลิกเสียดาวมาดาวเทิงจันทร์มาบิดว่าเราดีด้วยว่าเสียสิวายด์มาดีเย่โอ้บางโอ้ตัวยักษ์กันเลยดามุสการีตัวเรามาดีสิวายด์ลงมาคนยักษ์กันเลยแล้วจันทร์เราเส้นอะไรดีด้วยเราดูดูเนี่ยตัวเย่จันทร์เราเยสการ์ดีด้วยตัวเย่ดีดูโอ้บุบิโรเนี่ยอันตุนี่เรื่องปงจามีเรื่องอะไรจันทร์เราเมียมาพิบัติเลยชิ้นเล็กๆจันทร์เราจันทร์เนี่ยดีด้วยเราฟลาวเวอร์บอกว่าจันทร์เราบางโอ้เต็มเลยยาวแต่เนี่ยลอยเนี่ย ว่าดูสิ่งเราบาลานซ์ดูสิ่งตัวเดียวที่เราต้องเรียนเอาตัวเองตัวทั้งหมดไม่ยากตัวผ่านตัวเราเรื่องนี้สิ่งใหญ่ๆสิ่งใหญ่ๆในงานการเข้มงวดใหญ่ๆไอ้ที่สิ่งสิ่งหาเนี่ยมันในงานมาพิเศษเลยอีเส้นลายพิเศษเลยเส้นสวยๆเลยมาเส้นสวยๆเราต้องจำรู้ย้อนมาเนี่ยเลยได้คำชี้แจงมาไอ้ที่มาเนี่ยจงเนี่ยมาเราเกี่ยนเนี่ยจงเนี่ยมาบ้างไอ้ที่มาเนี่ยเนี่ยเทปบูบิโรสุดาก็ไม่ยากนะ โซการะยังการะเอริโอซาการะจันโรดีไดคายาโยเปบาดาเอติยาเยดีดีดัตนายาโยเชนุเมียเรยังกามุไมยังมุลูกะจันโรดาสกลงชินชินเลนเนเมลูกะดงดามาที่บาร์เลยโอเคจันโรดูเรื่องวันนี้จะเอาเนี่ยชินีบะ โอเค จันโรดูชีวัยมาตรงตะเคดลูกบอกที่ซีวายเอทปูบีโรที่ เสร็จจากมีออนไลน์นี่รัสเซียประกาศป่ะเนาะที่เชลเลอร์ดิสเรเนียมาคุ้มส่วนใหญ่ถ้าคุณละตั้งกามาสับจะมาสตูยันในซาบีฮัลโหลยามานั่งกันกูซาบอยู่เนี่ยครีเดนเชียด้วยจานี่อะไรสิล่ะเนี่ยนั่นก็ฮัลโหลที่อเมริกันก็เลยดีรู้ยังไงที่ทวีอะไรงานนี้บีมาเลยอเมริกันในงานวันนี้เบียดตัวราชีเลยฮัลโหลไอซีซีโลไอซีจีดามก็ไอซีซีโลเนียมิวมาที่ฮัลโหลพูดว่าลงจอยก็เสียลูกไปคุยนี่สระยามามาจะมารู้เสียบอกจะมารู้ แต่ยังสุดชิดเสียกันในคู่เชิงที่ลงยุ่งกับสิ่งมันมีมาในงานเนี่ยประเทศจุลนารีลงเวสเลยแต่ยุ่งในรัสเซียวิรูอาณาต้องวิรูเป็นชาเกรามอยู่สิแต่ถ้ามุมยามาเย่เป็นเล่าเป็นจัดด้วยนี่ด้วยนี่จะมารู้ว่าลงยุ่งกับสิ่งนี้แบบที่ดีเยี่ยมเยี่ยมอยู่สังเวียนในนามอยู่ไม่ใช่อยู่เลยด้วยอะไรเสียอีกอ่ะคุณเชื่อมาชีลาเมกุลาดัมกาชูรีนิลากันยิ่งกับครีเดนเชียเกษารวยฮัลโหลลงยุ่งกับสิ่งเกษารวยมาโย อันนั้นที่ทาร์เรสิโอสุนิโอลินเดลูรัสเซียฮัตรูปการนี้เด็กเก่งโอ้มามาแม่แม่ยัดดีเปล่าในเซียมิวมีมาลาเชเปล่าในเมชินิมิวชีเรลุยอเสียตั้งแต่บัลล่าแล้วเนี่ยเป็นตัวนี้เลยรัสเซียก็ดูกรังก็ยูเอ็นชาตาตุลาธรรมการเปรียญสารังกูเปรียญหัวโอ้ชูพอกทับิดาอุซาสุรานั่งงานก็อุบลีปิญญาชินิโอกังจงโยนั่นเลยบิดาไอ้รอ ตัวนี้เนี่ยดีสิ่งสิ่งเป็นการในบริโภคมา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 ยัดตัวนี้เลยครั้งที่เนี่ยคอมมิตี้เนี่ยมันบาร์ดีกูจันโอซีจีแล้วสิ่งที่อุจจมบทงโอเวอร์เซตทับอย่างเดียวแล้วก็เช่นนี้เลยจันโอเทียอุจจมบทงโอเวอร์เซตบริโภคมีมาบิดูลูดูเนี่ยมีมาในงานกูจะบิวเดบอกูนั่นมาลูกเวทบทามว่าลูเลสโลชิ่งจันโอรู้อุตัยเนี่ยดีได้ค่ะกลุ่มเมื่อกาทุเรตุเอมูจูฮาวบ่เนาะ อุตัยเด็กค่ะอุตัยองค์ลิซาร์เดอินสติทูชันในเมมโมรีชีพยูเอ็มมาก็ไอ้รอดีกุลธรรมกายของมันอินสติทูชันในเมมโมรีชีพดีดูพวกเสียเด็กเขาอเมริกาโอ้มีเนี่ยกบ้ากังซองนี่ชีไอ้รีกังซองเนี่ยโอ้น้าอยู่เป็นสิ่งยูทัดตอนนี้เลยตอนนี้อาเป็นพงศ์นิคอบิโรนอกเด็ดที่ดิปโลเมติโอว่าบิลุยาร์ดสกายาบิลุยาร์ดไอ้รอจันโอสโลจินาบาลสโลชีเนี่ยกุลธรรมกายนี่เนี่ยมาบิดูลูดูโก อุไอโซเลตเราดามาโมกุเมียนนาเราดามาโมกุเซเลบิโรเมียนมาบิดูลูรุเยคุเซชิลาลงตั้งคันทาร์เออาโยติคาโยซีดนาโยนาดรุเรเยเมตามาเมียนมาเดเมียนมาเดเราดมเนคุกันโมจิโอเลตุรุนังงานกาลาลิซามาเวตาจันโรดเดนีเดมานังงานกาคาวซินีเดตริงคาวซินีเดมาโซเมจันโรพันนี่เออไอโรดีคาวซองเนียนังงานกามาชิดคาวซองดีดรินีอุปปิฮามิโอซารีอุปปิโรตุรุโลโลจาราพิเด ไอ้ด้วยจันโอทิงอ่ะยามาพิจารณาดูโอ้กูจะพิจารณาอุจจมบทเนี่ยยองเนี่ยดีเอ็นยูจีโก้รู้ดีอมเลยเอ็ดเซ็คลีโก้เซ็คลีโซจันโอลงงานตัวอย่างเนื่องจากดีมาพิจารณาสันดานเรื่องนี้เลยแต่กูโจเซมาอันนู้นในงานงานใจวุ่นยิ่งทันอะไรบางส่วนอ่ะเลือดเลือดขังบิดอ่ะ
စကားပြောနေတာတွေ NUG နဲ့စကားပြောတဲ့မလေးရှားဝန်ကြီးချုပ်ကစား NUG ကိုပဲကျွန်တော်တို့လောက်ကြပါအသိမှပြုသိမ့်ပြီဆိုတာတွေပြောထားတယ်အများကြီးပါပဲအဲ့တော့ကြည့်မယ်ဆိုလို့ရှိရင်ဒါဥကြုံမထုံကိုဆက်လက်ပြီးတော့ထားမယ်ဆိုတာ credential ကိုမျိုးထားမယ်ဆိုတော့ကျွန်တော်အနေနဲ့ကြိုတင်ပြီးတော့ကျွန်တော်ဘယ်လိုပြောမလဲထားမှန်းလို့ရပါတယ်အဲ့တော့အဲ့ဒီမူဝါဒကိုမပြောင်းနိုင်ဘူးနောက်တစ်ခုကခု15နိုင်ငံပေါ့လေဒီ credit ဒီကုလသမဂ္ဂလုံခြုံရေးကောင်စီ15နိုင်ငံရဲ့ credential နိုင်ငံ10နိုင်ငံရဲ့ကြည့်မယ်ဆိုလို့ရှိရင်သူတို့တွေဟာဟိုညံ့တဲ့နိုင်ငံတွေမဟုတ်ဘူးစဉ်းစားနိုင်တဲ့နိုင်ငံခေါင်းဆောင်တွေကလည်းညံ့တဲ့ခေါင်းဆောင်တွေမဟုတ်ဘူးစဉ်းစားနေတဲ့ခေါင်းဆောင်စဉ်းစားနိုင်တဲ့ခေါင်းဆောင်အဲ့တော့ပြည်သူလူထုတော့ကျွန်တော် force ဟုတ်ပေါ့လေမမှန်ကန်တဲ့ဟိုမျှော်လင့်ချက်ကြီးမပေးချင်ဘူးသို့တော်လည်းပဲခုအလုပ်ရှိတဲ့အလုပ်ကိုတော့လုပ်နေရမှာပဲဒီဥကြုံမထုံကိုထောက်ခံနေတဲ့ဘွယ်တွေတပိတ်တွေဟာလုပ်ငန်းတွေအကုန်လုပ်နေရမှာပဲဒါပေမဲ့ကုလသမဂ္ဂအနေနဲ့ပြည်သူလူထုကိုလည်းဒီမြန်မာနိုင်ငံရဲ့အခင်းချင်းကိုသူတို့ဟိုဘယ်လိုပြောမလဲမျက်ကွယ်မပြုဘူးလို့ပဲကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျွန်တော်နောက်ဆုံးမိတ်ကလေးတစ်ခုမေးချင်ပါတယ်အဲ့ဒါတော့မြန်မာပြည်တွင်းစီးပွားရေးနဲ့ဆိုင်ပါတယ်ဆိုတော့မြန်မာနိုင်ငံမှာအခုကလူတို့ကအထွေထွေကြက်တဲမှုကြုံနေရတယ်ဆရာအထွေထွေကြက်တဲမှုမှာတကယ့်ကိုဟိုအစိုးဆုံးအနေထားလို့တောင်ပြောရတယ်နော်ပြောလို့ရတဲ့ဟာမျိုးဖြစ်လာပါဥပမာဒေါ်လာတွေကိုထိန်းချုပ်ဖို့ကြိုးစားတယ်အခုဆိုရင်မဒေါ်လာဈေးတွေက3000ကျော်အထိဖြစ်လာတယ်ပြီးတော့ခါတာရွှေဈေးတွေဆိုရင်လည်းဒါမကြုံစဘူးပေါ့30%အထက်တွေဖြစ်လာတယ်။ဒါကြောင့်ရွှေဈေးတွေကိုထိန်းချုပ်ဖို့ဆိုပြီးတော့ပြီးခဲ့တဲ့ရက်ပိုင်းကတော့အာဒီစစ်ဘိုဘန်ကနေပြီးတော့ဒေါ်လာပြားတွေဟာသူတို့ဒင်ကားပြားတွေထုတ်ရောင်းတာမျိုးတော့ရှိပါတယ်ဆရာ။ဒါတွေဟာအမတန်လွဲမှားတဲ့စီးပွားရေးအေးဒီမူဝါဒတွေဆိုတဲ့သုံးသက်ချက်မျိုးတွေအများကြီးကိုလည်းကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒေါ်လာထွန်းမြင့်ရဲ့ဒီစီးပွားရေးမြန်မာနိုင်ငံအခုဟိုဘန်ကလုပ်နေတဲ့ဒီရွှေဈေးထိန်းချုပ်ဖို့ဒေါ်လာဈေးထိန်းချုပ်ဖို့ဒီလိုဒင်းကားပြားတွေထုတ်ရောင်းတာနဲ့ပတ်သက်တဲ့မူဝါဒပေါ်မှာဆရာသုံးသက်ချက်လည်းသိချင်ပါတယ်ဟုတ်ကဲ့အဲ့တော့သူတို့လုပ်ချင်တာလုပ်နေတဲ့ဥစ္စာကိုကျွန်တော်တို့ academic theory နဲ့ချိန်ပြီးတော့ economics analysis လုပ်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးလွှဲချော်လိုက်မယ်သူတို့ဥစ္စာကမဖြစ်နိုင်ဘူးလားလို့ပြောလို့ရှိရင်ဒီရုရှားကနေပြီးတော့ control လုပ်ထားတဲ့ oligarchs တွေရဲ့စီးပွားရေးamount ပမာဏ။နောက်မြန်မာခရိုနီတွေကနေပြီးတော့ထိန်းချုပ်ထားတဲ့မြန်မာနိုင်ငံတွင်းစီးပွားရေး amount ပမာဏကကျွန်တော်တို့မရှိတဲ့ခါကြတော့အခုန theory ကကျွန်တော် plug in လုပ်လို့မရဘူးချိန်ကြည့်လို့ခက်တယ်။အဲ့တော့ချိန်ကြည့်လို့ရတယ်ဆိုရင်တော့ခုနအားလုံးဟိုပြောနေတဲ့ဒီသူတို့လုပ်နေတာကြီးကစီးပွားရေး theory ကမှားတယ်မှန်တယ်ဆိုတော့ကျွန်တော်ချိန်လို့ရတယ်ပေါ့။ဒါနဲ့သူတို့လက်ရှိအမှားတွေကနေပြီးတော့ကျွန်တော်အဲ့ရှိတဲ့လက်ရှိရှိတဲ့အခြေအနေကိုသုံးသပ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ခုနအစာပိုင်းကပြောခဲ့တဲ့ရုရှားရဲ့လာမယ့်နှစ်၄-၅နှစ်တော်တွင်ဖြစ်လာနိုင်တဲ့အခင်းချင်းတရုတ်ရဲ့လာမယ့်၄-၅နှစ်တွင်ဖြစ်လာနိုင်တဲ့အခင်းချင်းကိုကျွန်တော်ကြိုကြည့်ရမှာဖြစ်တယ်။အဲ့လိုမျိုးကြိုကြည့်မယ်ဆိုလို့ရှိရင်တို့ခုဘာတွေပဲလုပ်နေလုပ်နေလမ်းကမရှိတော့ဘူး။တို့ပေါက်ပိတ်နေမယ်။အဲပြည်သူလူထုကတော့အနည်းဆုံးမြေကြီးလေးကောင်းတယ်မိုးလည်းမှန်မှန်ယွာတယ်ဆိုလို့ရှိရင်တော့စားဝတ်နေရေးအတွက်တော့အနည်းဆုံးကျွန်တော်တို့ဟိုအီသီယိုးပီးယားနိုင်ငံလို1900ကျွန်တော်80ခု80အလယ်လောက်ကဖြစ်သွားတဲ့ပုံစံမျိုးတော့မြန်မာနိုင်ငံမှာဖြစ်ဖို့ရနည်းလိမ့်မယ်နောက်တစ်ခုကမြန်မာတွေရဲ့ယဉ်ကျေးမှုအရာရဲ့မြန်မာပြည်သူလူထုရဲ့ယဉ်ကျေးတဲ့နှလုံးသားယဉ်ကျေးတဲ့စိတ်ဓာတ်အရာရဲ့ကြည့်မယ်ဆိုလို့ရှိရင်ကို့မှာတစ်ဖက်လောက်ရှိနေလို့ရှိရင်တစ်ဖက်လောက်တော့ဖဲ့ကျွေးခြင်းနဲ့ဧည့်သည်ကိုဟလာလူစိမ်းကိုလည်းကျွေးခြင်းနဲ့အဲ့ဒီယဉ်တွင်းစေတနာကမတမ်းမတ်ကိုကြီးမားတဲ့တဘာဝတည်ရန်ဇာတာကြီးတစ်ခုဖြစ်တယ်ဒါကြောင့်မြန်မာနိုင်ငံမှာအဲ့ဒီဥစ္စာရတော့ပြည်သူချင်းချင်းကကူညီသွားလိမ့်မယ်လို့ကျွန်တော်မြင်တယ်။နောက်ဆုံးလေအနေနဲ့ဘုံကျဲတဲ့ရွာလေးကိုဖျက်ဆီးတယ်၊မီးရှို့တယ်၊ကလေးတွေတတ်တယ်၊လူကြီးတွေအဆုံလုံးနေတဲ့လုပ်ငန်းပေါင်းစုံကိုဘယ်လိုပြောမလဲ။တကယ်ကိုဟိုဘယ်လိုပြောမလဲ။ကျွန်တော်တို့တိုင်းထော်လို့မရတဲ့တပ်ပြီးပေါ့ပြောလို့ရှိရင်တော့အဲ့ဒီပုံစံမျိုးနဲ့ခုခံထားတဲ့စိတ်ဓာတ်ကဘယ်ကလာတယ်လဲဆိုရှင်ခုနကယဉ်ကျေးတဲ့ပေးကမ်းခြင်းနဲ့ကယ်ဆယ်ခြင်းနဲ့နှလုံးသားစိတ်ဓာတ်ကလာခြင်းဖြစ်တယ်။အဲ့ဒီဥစ္စာကတော့ကျွန်တော်တို့ညှို့မှာမဟုတ်ဘူး။အဲ့ကိုဗစ်ကာလမှာလည်းကျွန်တော်တို့အဲ့ဒါတွေ့ရတယ်။အဲ့တော့ချိန်ကြည့်မယ်ဆိုရင်တော့ဒီမင်းအောင်လိုက်နဲ့တရာတရားကင်းမဲ့တဲ့အာတိတ်ခါကင်းမဲ့တဲ့တော်တော်ရုပ်မာတဲ့လူတွေရဲ့မြန်မာနိုင်ငံမှာရှိတဲ့ရှေ့ဆက်ရမယ်ခီလန်းကဆုံးနေပြီဆိုတာသူတို့နားလည်ရမှာဖြစ်တယ်။အဲ့တော့သူတို့သားသမီးတွေနိုင်ငံခြားမှာစာသင်နေတဲ့စာသင်နိုင်တဲ့သားသမီးတွေနိုင်ငံခြားစာအုပ်တွေလည်းဖတ်နိုင်တဲ့သားသမီးတွေရုပ်ရှင်တွေလည်းကြည့်နိုင်တဲ့သားသမီးတွေနိုင်ငံရှင်ရည်ရည်ကြီးမှုရဲ့အကျိုးရလဒ်တွေကိုလည်းခံစားနေကြတဲ့သားသမီးတွေအနေနဲ့သူတို့ရဲ့အဖေတွေအကိုတွေဦးတွေအတော်တွေကိုနည်းနည်းနားချဖို့ရအတွက်အချိန်တန်လာပြီ။စကားနဲ့နားချလို့မရတော့ဘူးဆိုလို့ရှိရင်ဟလာအဖေဖြစ်ကနေပြီးတော့စွန့်ခွာခြင်းတွေကစအမေဖြစ်ကနေစွန့်ခွာခြင်းတွေကစလုတ်ခဲ့တာတွေလည်းကျွန်တော်တို့ဖတ်ခဲ့ရတယ်နော်ဖြစ်ဖို့ရတန်နေပြီ။အဲ့တော့သူတို့အချင်းချင်းပဲရှင်းကြရမယ်
အဲ့ချိန်နေမျိုးရောက်နေပြီစစ်တပ်တွင်းမှာရှိတဲ့စစ်တပ်မိသားစုအချင်းချင်းရှင်းရမယ်အချိန်နေရောက်နေပြီသူတို့ကက်တင်ချင်းနေဆိုလို့ရှိရင်သူတို့ချင်းချင်းကက်တင်ချင်းနေဆိုလို့ရှိရင်ဒီတိုင်းမဲ့ဆွတ်သွားမယ်ဆိုတော့သူတို့အနေနဲ့လမ်းမရှိတော့ Okay, Dr. Mizzima TV ထဏာကိုအင်တာဗျူးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ Okay. Okay, ကျေးဇူးပါ Okay, bye.